ရန်ကုန်တိုင်းဒေသကြီးဟာစီးပွားရေးမြို့တော်ဖြစ်တာနဲ့အညီပြည်နယ်တိုင်းဒီဒီကအလုံလာရောက်လုံကင်သူတွေများပြားတာကိုတွေ့ရပါတယ်။အခုလိုမျိုးလူဦးရေထူးထပ်လာတာနဲ့အများအိမ်ယာလိုအပ်ချက်တွေကလည်းတစ်နှစ်ထက်တစ်နှစ်ပိုမိုလိုအပ်လာပါတယ်။လက်ရှိအချိန်မှာအစိုးရဘက်ကရောပုဂ္ဂလိကဘက်ကပါအိမ်ယာလိုအပ်ချက်တွေဖြည့်ဆည်းပေးဖို့တန်မိုးမြတ်အိမ်ယာတွေစောက်လုံနေပေမဲ့လည်းဈေးနှုန်းတွေကတော့အခြေခံလူတန်းစားတွေမဝင်နိုင်တဲ့အခြေအနေဖြစ်နေတာပါ။တော့မစတဲ့တော့ဆက်ချက်ပြနေကြမှာတော့နေမှာတော့အကုန်မဟုတ်သေးဘူးเนาะအစိတ်ပိုင်းတည်းရတော့ပတ်ခံတော့အဲ့ကြမှာဒီအင်းညာလိုအပ်ချက်တွေကိုအထိုင်တော့ဖြစ်နေတယ်ခြေတော့အပြင်တော့ဖြည့်စီပြရရောက်မယ်ဒို့တော်လည်းပဲအများလိုအပ်တဲ့နေထိုင်မှုအတွက်ကြတော့ဈေးစက်ကမြန်မာနဲ့တောင်းတောင်းချီမန်းစားနဲ့လူရန်စားငွေတိုင်းမှုဒီဝန်ထမ်းဒီသားစုတွေလည်းအများမကတ်နိုင်ရန်ကုန်တိုင်းဒေသကြီးမှာတန်မိုးမြတ်အင်ယာစီမံကိန်း၅ခုကိုစောက်လုပ်ဆဲဖြစ်ပြီးတချို့ကတော့အပိုင်းရောင်တချို့ကတော့အငှားထားတဲ့စီမံကိန်းတွေပါလက်ရှိမှာအခန်းပေါင်း 38,000 နီးပါးတည်ဆောက်ထားပြီး 19,000 နီးပါးကျန်ရှိနေသေးတယ်လို့သိရပါဗျ။ငှားရန်ကားတွေကတော့တစ်လကို 13,000 ဝန်းကျင်မှာရှိနေတာပါတန်မိုးနယ်အင်ယာတွေကိုလည်းမူလတည်ဆောက်ထားတော့ကတန်မိုးနယ်ခေါင်းစဉ်အောက်မှာတည်ဆောက်ခဲ့ပေမဲ့လည်းစောက်လုပ်ရေးဈေးတွေကကြီးမြင့်လာတဲ့အတွက်ဈေးနှုန်းတွေကပိုတက်လာတာဖြစ်ပါတယ်။တန်မိုးသင့်အင်ယာနဲ့တန်မိုးနဲ့အင်ယာလိုအပ်မှုတွေကများပြားနေတာဖြစ်ပြီးလက်ရှိအချိန်မှာတော့ဈေးနှုန်းသင့်အိမ်ခြံမြေတွေကတော်တော်နည်းနေတာဖြစ်ပါတယ်။အင်ယာလိုအပ်ချက်တွေကိုဖြည့်ဆည်းတဲ့နေရာမှာလည်းအရေးသွေးကောင်းမွန်ပြီးမျှတတဲ့ထောက်ပံ့မှုမျိုးဖြစ်ဖို့လိုအပ်ပါတယ်။ So currently there are actually a lot of low cost initiatives coming up. လက်ရှိဆောက်လုပ်နေတဲ့တန်မိုးနဲ့အင်ယာစီမံကိန်းတွေဟာရန်ကုန်လိုတန်မိုးနဲ့အင်ယာလိုအပ်ချက်များတဲ့နေရာတွေအတွက်အရန်ကိုကောင်းမွန်တဲ့အစာပြုမှုတစ်ခုပါပဲ။ဒါဟာဒီကဏ္ဍအတွက်လိုအပ်ချက်ကိုတကယ်ပြည့်ပြည့်စုံအောင်ဖြည့်ဆည်းပေးနိုင်မှာပါ။ဒါအပြင်ဒီတန်မိုးနဲ့အင်ယာတွေမှာလည်းရေမီအစရှိတဲ့အခြေခံလိုအပ်ချက်တွေလည်းပြည့်စုံနေဖို့လိုတာပေါ့နော်။ဒါမှတကယ်တန်မိုးနဲ့ဆိုပြီးဖြစ်လာမှာပါ။အင်ယာလိုအပ်ချက်ကိုဖြည့်ဆည်းပေးတဲ့အခါမှာလည်းအရေးသေးကောင်းမွန်မျှတတဲ့ထောက်ပံ့မှုမျိုးတွေဖြစ်ဖို့လိုအပ်ပါသေးတယ်။ရှောင်းတိုင်းဒေသကြီးရှိလိုင်သာယာရွှေပြည်သာတကုံစိတ်ကန်းစတဲ့မြို့နယ်တွေမှာကျူးကျော်နေထိုင်တဲ့မိသားစုပေါင်း 4,000 ကျော်ရှိနေတယ်လို့ရန်ကုန်မြို့တော်စီပင်သာယာရေးကော်မတီရဲ့ခန့်မှန်းထားတဲ့စင်းများရသိရပါတယ်။နှစ်စဉ်အင်အားလိုအပ်ချက်တွေကတော့အငှားရောအဝယ်ရောအခန်းပေါင်း 2,000 နဲ့ 3,000 ကျားထဲမှာရှိနေပါတယ်။ကျမနွယ်နေပါ